Dime la hora, hola. Qué loa, loa. Qué lo. Cái lối ra thì đang có đi imi là bà nó thì là là gì cha mày cái này bà nó pur vào hú chú anh đủ bì rồi nó đó bà ta đi cả số gì à nó không là pur vào xuống đó vào đó bắt gan ra vô chả vô nó ra mày แล้วเราเสียบาร์ได้พ่อแม่เราดูดูนาดูมีบ้านดีพ่อแม่เราได้ดูนาดูมีบ้านดีเนาะดังก็ดีบอกกันแล้วว่าวุฒินาเนี่ยสิบาร์ได้มีพ่อมีบ้านเนาะแล้วเราถ้าก็ดูได้ดีกว่ามั้งเปล่าแล้วดังก็บอกว่ามีดีกว่าเนาะแต่ดังก็ดีบอกกันแล้วว่าวุฒินาไม่ใช่มีดีกว่าโอเคသူတို့ဒီကံပြောမှာကွာလေ။နော်ဒီသူတို့ကြီးတွေကတော့ဘယ်လိုပြောနားတော့ငါဖတ်လာ။သူနာသူမေဘာနေပုတ်တို့ရဲ့အနောက်ကိုဖွင့်ပြပြီးွေတဲ့။အဲ့တော့တန်ခေါ်တော့တစိတ်တော့ပြီးတော့ပြီးမနေတော့ဘောတော့လေ။ဘောမော့ကြီးပါမယ်တော့နော်။တန်ခေါ်ဒီပုဂ္ဂလသမုဟဝဇ္ဇနာလို့ဖွင့်ခဲ့ပြီးကြာလာကြီး။ဟုတ်ပါဘူး။နော်။ဒါပေမဲ့မပြီးတော့မပြီးသေးဘူးပေါ့ကွာကြာလာ။မပြီးသေးဘူး။အေးဒါကြောင့်သူကြီးကပကန္ဒရပဲပြီးတယ်သူတို့။ဘာနာကားပဲကဲ။เออเราลงลงที่ดาบแล้วกว่าเนาะตุนามีบันนี่ปุ๊ดุอีเนาะอนัตอพ่นอพ่นมาแล้วบาพ่นมาแล้วเฮ้ตางก็อุตอปุ๊อีเนาะอนัตอพ่นโหราออกอย่าโดจองบาวะจาเปียวอย่างเนปักกันตระวะจาเปียวจาล่ะอีโทเปียวดาบาตาลิกาโซจาเนาะเปียวละกะล่ะอีเอ้มัดดาปูตะบ้าซูบังกว่าเปียวบามะบาโซดาเดรุNavadi,
သူနာသူမေဘာနေတဘာနေဟူသောပုဒ်တို့ဤကြလာ၏အနက်အနက်ပဒိဏနေဘောကွာဟုတ်လားပုဒ်တို့ဤအဖွန့်အဖိုးမှာတပါတန်ခေါသောပုဒ်ဤအဖွန့်ဘုရောပြသောကြောင့်ဘာဝကြတို့အေးအဲ့ဒီပုဒ်တွေအနက်နေဖွင့်ပြီးသွားပြီကွာကြလာ၏ဟုတ်ပါဘူးဒါကြောင့်ဤအနက်လေးပါရဘူးအောင်မှာတို့သူနာသူမေဘာနေဟူသောပုဒ်တို့ဤပါတို့အနက်အဖုံဘုမရပါတန်ခေါ့တော်ဘုရားနဲ့အဖုံဥရပပြလို့ဘာဝက်ကြတော်ဟေဒါကြောင့်ဘာသာတိကဆိုလို့ရပါနာကာလို့ပြတာကြလာရင်အေးပါနာဖို့တပားကိုဖို့တပားကဘောသူအားလာရင်ငါတော့နားလျောက်ပါနာဖို့တပားကိုစူအန်လို့မပြလိုက်ဘူးလားငါအဲ့ဒါကြောင့်ဘာဝက်ကြတော်အဲ့ဒါမှတ်ခဲ့ကြလာရင်အဲ့ဒါမှတ်တို့ပကုတ်စတော်ဘုရားကြီးကတော့တို့မင်းဝက်ကြတာမှာဗျာကြားလာပါဘုရားတို့ဘာနာဆက်တယ်ကွာကြားလာဆက်ဆက်တယ嗯我家人嘛色色嗯色的那都给巴黎多少拿下去嗯嗯ဘာရီသောရနာသာကြီးလို့ပါဟင်ဘာရီသောရနာသာကြီးပါနာဆိုရင်လည်းဘာဖြစ်ရမှာတို့သောရနာသာရှိမှာပေါ့ကြားလိုက်ပါဘုရားသူကဝင်လာသောရနာကိုဘဲခွာဘဲခွာဘဲခွာတက်ပြီးနိဗ္ဗာန်ရှိအေးဝတ်ကြရမှာပေါ့နော်အဲ့တော့ပေါ်တော့ကြည်လိုက်တန်ခေါဆိုရဲဘုရားတဲ့နော်ပုဂ္ဂိုလ်ပေါင်းဟောတဲ့တရားလို့မဖွင့်ခဲ့ဘူးလားကြီး။ဆရာပြန်ကြည့်နော်။တန်ခေါတိပုဂ္ဂလသမုဟဝဇဏံအဲ့ဒါကြည့်တာနော်။တန်ခေါဆိုတဲ့တရားတဲ့ပုဂ္ဂိုလ်အပေါင်းကိုဟောတဲ့တရားပါလို့ဒီလိုဖွင့်ခဲ့ပြီနော်။အေးဟုတ်ပြီနော်။အဲ့ဒီစကားနဲ့ဆက်ပြီးတော့တို့ဘာဖြစ်လဲသောရဏဇာရှိနေတယ်กว่าကြလာကြီးအေးသောရဏဇာရှိနော်ဘယ်လိုသောရဏဝန်းနေအောင်ကြီးอ่ะနော看着样啊哇越来越慢呢家都慢了吧没有别在干嘛别点下去所有拿下去啊都没刚过的过来怎么好我现在这里嘛我所有拿下去的呢别点下去哎呀呢奇怪给啊别路别点下去哦呢哎对了当我觉得他不过帮我活的他拿了碰了你一样你看哎路就说အဲ့ဒီတန်ဟာအပြားမရှိဘူးလားဘောနော်ဒီလိုပဲသွားကွာနော်ဒီအဲ့တော့အဲ့ဒီတန်ဟာကအပြားမရှိဘူးလားဒီလိုပြောတာနော်မှန်ပါဗျာအဲ့တော့ဒီနေရာမှာဘယ်တန်ဟာကိုယူရမှာတော့လို့ဟောအဲ့ဒီသောရဏဝန်းမနေဘူးလားမှန်ပါဗျာဝန်းနေတယ်ဒါကြောင့်အဲ့ဒီသောရဏကိုနော်သောရဏလို့ပဲလို့၍နော်တန်ကိုဤမိနာပါဏပရိနာဒီဝကြတက်လာတာကွာနော်မှန်ပါဗျာပြောရကလားဟိမှန်ပါဒီအဲ့လိုပြောရမှာပြန်လာပြောရမယ်ပါပြန်ပြောဦးမယ်နော်ပြန်ကြည့်ပါအဲတန်ခေါ်ဒီပုဂ္ဂလသမုဟဝဇ္ဇနာနော်တန်ခေါ်ဆိုတဲ့တရာ
ပုဂ္ဂိုလ်အပေါင်းကိုဟောတဲ့တာမင်ညတရာပဲပြောတာကြားလာပြီတာမင်ညဟုတ်ပြီလို့ဆိုရင်အဲ့ဒီနောတန်ကကအပြားမရှိဘူးလားပေါ့ကွာကြားလာပြီဘောကြတာမှပြောရမှာနော်ဟုတ်ပြီအပြားရှိရင်လည်းပဲဒီနေရာမှာဘယ်တန်ကကိုပြောရမှာတို့လို့ဟောတွေ့တာတော့ဣဒအဓိပ္ပာယ်တော့တွေ့လာခဲ့ငါဘာတွေကြည့်ပြီးတော့ပြောနေရတော့တော့ဒကိနိယတန်ဘောသမုဒိတံဘောအဲ့ဒါနှစ်ပါးပြားတယ်ကြားလာပြီအေးတော့ဣဒအဓိပ္ပာယ်တော့ကြားလာပြီအေးကွာပြားမရှိမဟုတ်ဘူးကွာနှစ်ပါးပြားတယ်ကြားလာအေးနှစ်ပါးကဒကိနိယတန်ကနဲ့သမုဒိတံဟုတ်ပြီတော့ဣဒအဓိပ္ပာယ်တော့နှမျိုးတွေကဒီနေရာမှာသမုဒိတံကိုယူပါတဲ့ဘာဘာတံကယူမှာတော့သမုဒိတံအေးသမုဒိတံကယူဟုတ်ကဲ့လားဟုတ်ပါဗျာပြောဟာဒီနေရာဘယ်တံကယူမလဲသမုဒိတံပါအေးမင်းသဘောကျအောင်တော့လားအေးအဲ့လိုဇောရဏဆရာရှိလို့တံခေါတိဣမိနာပါနာပရေနာဝကြတက်လာတာပြောပလားပြောတာပဲလားမင်းတို့ကအေးဒါမှတ်တယ်နော်အဲ့ဒါသူကဝန်လားသောရဏကိုပဲကွာတပ်ပြီးနိဗ္ဗာန်ရှိမသည့်အာရမ္မာဝကြရမဝကြလို့မှတ်ကြနော်အဲ့ဒါဗလာတိကသရဝကြီးကတော့ပက္ခန္တရပဲကြားလိုက်နော်အဲ့ဒါသူနာတွင်ဘန်းလေးဘူတော်ဘုရားဖုံဖုံမအနက်ဖုံဖုံမတပါတန်ခေါ့တော်ဘုရားပါတော့အနက်ဘုရားပြတာတဲ့ကြားလိုက်ဒီလိုပဲပြတာနော်အဲ့ဒါကြတော့ကဲလို့ရပြီရပြီရပြီနော်တော့ဝကြလောက်ရရပြီလေနားလျောင်ငါပြောမယ်မင်းတို့ဇာလေးပဲနားလျောင်လို့မင်းတို့ကဇာလေးပဲနားလည်းမပြောရတံဃောတိမိနာပတေနတံဃောတော်ဤပုတ်ဖြင့်တဲ့အဝိဒေသတော်အထုမမသာမညာဖြင့်အထုမမသာမညာဆိုတာကဘာတော့ဟဲ့နော်ခုနပြောလို့ဘောကွာပုထုဇဉ်တို့အရိယာတို့ဟောလာရေးမှန်ပါဗျအဲ့ဒါလို့အထုမမပဲနဲ့သာမညာလို့ပြောတာကြားလာရေးမှန်ပါဗျနော်အထုမမသာမညာဖြင့်ပုဂ္ဂလသမှုဟောတဲ့ပုဂ္ဂိုလ်ပေါင်းကိုကိဉ္စာပြီဟုတ်တော့အကယ်၍ကဆိုအပ်ပါပေ၏တဲ့ဟောသဘောကျပြီနော်အဲသူရဲ့ပါဠိဒိဋ္ဌိကတန်ခေါ်ဆိုတဲ့ပုံနဲ့တဲ့တာမင်ညအထုမမတာမင်ညအားဖြင့်နော်အပုဂ္ဂိုလ်ပေါင်းကိုအော်မရီတန်ခေါတော်ဘုရားအထုမမသာမညာအဖြင့်အရိယာပုရုဇဉ်နော်မမပဲနဲ့သာမညာအဖြင့်ပုဂ္ဂိုလ်ပေါင်းကိုတဲ့ကိဉ္စာပြီဟုတ်တော့အကယ်၍ကဟောအပ်ပါပြီအဲ့ဘမှတ်တာဒီကိဉ္စာပြီလို့နော်မင်းတို့ကိဉ္စာပြီလို့ယတိလို့ယတိပြီလို့ရလာရင်ဒါလေးပဲစေလို့နော်စေပြီလို့တစေလို့တစေပြီလို့နော်ကာမန်းလို့ကာမင်းစလို့အထနော်အေးအထာပြီလို့ပေါ်ပါရလာရင်အေးအဲ့လိုတွေနဲ့တွေ့ခဲ့ရင်အဲ့ဒီပုံတွေဟာကရိယာနဲ့တွေ့ပေးရတယ်တဲ့ကြလားဒါကြောင့်ကိဉ္စာပြီဟုတ်တော့အကယ်၍ကဟောအပ်ပါပြီမှတ်ခဲ့နော်ကိဉ္စာပြီနဲ့ယတိယတိပြီစေစေပြီဒါစေဒါစေဒီကာမံကာမင်္စအထအထာပြီးနိဗ္ဗာန်များဆရဘာကွာဆရဘာဆရဘာမှာကရိယာ၌ထိအောင်ဆိုင်လျက်အနက်ပေးဟံများသတိမှတ်ခဲ့နော်နောက်သိလိုက်မကွာဒါပြားကြီးနေရလို့ဂိဉ္စာပြီးတွေ့လိုက်ဟုတ်တော့မှတ်တာနောက်ကြာကြလားလို့ကြည့်လိုက်တော့ဂိဉ္စာပြီးတော့ယတိတို့ယတိပြီးဟုတ်လားစေစေပြီးဒါစေဒါစေဒီကာမံကာမင်္စနော်အထအထာပြီးအဲ့လိုတွေ့ရင်ဘာနဲ့တွေ့ပြရမလဲကရိယာနဲ့တွေ့ဒါဂိဉ္စာပြီးဟုတ်တော့အကယ်၍ကဟောဘာပေ၏သဘောကြပါလားဤအဲ့ဒါမှတ်တာအထာပိထိုသို့ပင်အကယ်ဟောတော့အကယ်ကစွတ်ပါပြီသူတိုင်းကြောင်းပဲအကယ်၍စွတ်ပါပြီအထာခေါ်ထိုသို့ပင်စွတ်ပါတော်လီဟောရှေ့ရဂိဉ္စာပိရှိတယ်နောက်ကအထာပိရှိအထာခေါ်ရှိမနေဘူးလားဤအေးမှတ်တာကွာဒါတွေကလည်းပဲသူ့ရဲ့နော်
ဇာယင်းဤတွေပေါ်ပါကြလာရေမတ္တာမှာကိစ္စပြီးတော့ခုနနော်စေတို့တစေတို့ကြလာရေယတိယတိပြီးတော့ပေါ်ကနော်အဲ့ဒါတွေ့ရင်ကရိယာနဲ့တွေ့ပေးတတ်တာဟုတ်ပြီကိစ္စပြီးနဲ့ယတိပိကာမင်စရှိဝကြမှာရှိလျာဟုတ်အခုရှိဝကြကိတိုင်းမရှိဘူးလားကဲကိစ္စပြီးနဲ့ယတိပိကာမင်စရှိဝကြမှာရှိလျာဟောအခုကိစ္စပြီးတော့ရှိဝကြမှာရှိမနေဘူးလားရေကိစ္စပြီးနဲ့ယတိပိကာမင်စရှိဝကြမှာရှိလျာနောက်မှာတထာပိဟုဟောနောက်ဝကြမှာတထာပိအထာပိဟုနိပါတော်နဲ့အထာပိနိဗ္ဗာန်ပြောတာအထာခောပါဏဟုတ်လားနောက်မှာတဲ့တထာပိဟုနိပါတော်နဲ့အထာခောပါဏရှိနေကြဟောမင်္ဂလာရေမှတ်ထားကြအခုရှင်းဝကြပါရှိတော်ဟဲ့ကိစ္စပြီးရှိတယ်အဲ့လိုရှင်းဝကြကကိစ္စပြီးတော့ယတိပြီးဘာလာလာကွာကြလာရေကာမင်းစားလို့ရှိရင်နောက်ဝကြမှာတထာပိဆိုတဲ့နိဗ္ဗာန်ပို့ကြလာအထာခောပါဏလည်းရရလာရေအခုထာခောရမလာရကဲဒီအထာခောတို့ထာခောပါဏပို့ကွာအဲ့လိုရှိရမယ်ဒါစာရင်းနီးခေါ်တယ်ကြလာကဲအခုရှင်းဝကြပါရှိတော်နောက်ဝကြပါရှိအထာခောအဲ့ဒါမှတ်တာကိစ္စပြီးနဲ့ယတိပြီးကာမင်းစားရှင်းဝကြမှာရှိလေရနောက်မှာတရာပိဟုနိပါတော်နဲ့ဒါခောပါဏရှိနေကြလို့ရပြီလားဟေးအဲ့ဒါမှတ်တာလို့ကဲဒါစာရင်းနီးခေါ်တယ်ကြလာရေမှတ်ပြီလားဟေးမှတ်ကဲအဲ့ဒါမှတ်ကဲပြီးသွားပြီပါနော်အဲကြောင့်ကိစ္စပြီးဟုတ်တော့အကယ်၍ကဆိုရပါပြီဒါခောထိုးသမင်းဆိုရပါတော့လီရှင်းပြီလားဟေးဒါမှတ်တာသောတုသံဃာတိဒက္ခိနိယသံဃောဒက္ခိနိယသံဃာ၎င်းတံမှုတိဒက္ခိနိယသံဃောဇာဒက္ခိနိယသံဃာ၎င်းတံမှုတိသံဃောဇာတံမှုတိသံဃာ၎င်းဣတိသောတုဤတော်နှစ်ပါးပြယောနိဖြစ်တထံဒဒတေတုဒွီတုတံကေတုဒါငါစာမင်းတို့စာကြည့်တော့ငါဖွင့်ပြတော့မို့လားမင်းတို့မဖွင့်တတ်ဘူးမင်းတို့ကရလားမတည်သေးဘူးရလားငါဒီလိုချတာငါကိုကမင်းတို့လွယ်အောင်လို့မင်းတို့ဘာမှမပြောသေးဘူးအိမ်နှစ်ပါးဆိုရရလာရေတဋ္ဌာလိုအစွဲဆိုရှေ့ကိုသာမှတ်လေရှေ့ပြန်ကြည့်ရတဋ္ဌာတို့တဋ္ဌာတို့နှစ်ပါးတို့တွင်ရပြီလားရေနှစ်ပါးသိပြီလားရေတက္ကိနိယသံဃာသမုဒိသံဃာဆိုတဲ့သံဃာနှစ်ပါးတို့တွင်လို့ပြောတာကြလားရေဟုတ်ပြီအဋ္ဌ၈ယောက်ကုန်တော့အရိယပုဂ္ဂလသမုဝရိယပုဂ္ဂိုလ်ပေါင်းကိုတက္ကိနိယတံဃောတိတက္ကိနိယတံဃောယောတိသွားပါပြီအဝိသေသေနာထုမမသာမညာအပြင်ဘေကုသံဘေကုသမုဝရံပေါင်းကိုတံမှုတိတံဃောတိတံမှုတိတံဃောယူပြသလိုက်ဘုဇတိသွားပါပြီရပြီလားဟိအေးသောဣဒာအဋ္ဌိပေတောသောဒုတံမှုတိတံဃောကိုဣဒာဤနေယ၌တို့ကဘာရှိတော့ဟိဣဒာရှိတယ်နော်တို့ကဘာရှိတော့ဟိဣဒာဟိုဘာသာတိကသရောနေတရားဘာရှိဣထာလို့ရှိရလားတူတူပါပဲကွာဣဒာတာဣထာငါတို့နိုင်သွားဣဒာနော်ဣဒာဤသူနာတမေသာဤတော်ပတ်နိုင်အတိတ်ပင်တော့ဘလို့ရှိအီပိုင်မလားဟိကဲကွာကဲမကြခတ်သွားကဲငါမင်းတို့ဘယ်လိုပြောอ่ะနော်အာမင်းတို့ဘယ်လိုပြောอ่ะမင်းတို့ကနားလျအောင်ပါကြပါနော်ကိန်းစာပြီငုံပတ်တိုင်ယုံတင်တုံသောရကအာဘောပြလို့မှတ်တာငါစာပြောခြင်းလို့ရလားကြမ်းမှတ်တာကွာဘာလို့လဲကိန်းစာပြီငုံပတ်တိုင်ယုံတင်တုံသောရကအာဘောပြရောဟိကိန်းစာပြီငုံပတ်တိုင်ယုံတင်တုံသောရကเออกิงสาปิงုံเนี่ยปัตติยะบาปะโรเฮโสรกะอาโบโกปะเดแกกิงสาปิยะเบติงုံตวะโรเฮพุทธโธสุไลกิงสาปิโหตโธกิงสาปิโหตโธโอเคอยู่กะเออถ้าจังกิงสาปิยะเบติงုံตวะโรเฮพุทธโธดีกว่าจะไรถ้าจังกิงสาปิงုံปัตตัยโยတင်တုံသောတကအာဘောပြာရပြီလားဟဲ့အဲ့ဒါပြောတာပြီးသွားပြီအဲ့ဒါကြောင့်တံဃောတိမိနာပနာပရေနာနိဟုတ်တော်ဒီဘာပြတော့ဟဲ့
သောရကအာဘောဟုပြပါသည်ပြောဟေသောရကအာဘောပြပါသည်အာဘောဟုရအကြောင်းသာပြန်ရအာရုစာအာဘောဆိုတော့အကြောင်းပါပဲကွာတဲ့ကြားလိုက်အရာမှတ်တာကွာအာဘောဟုရအကြောင်းသာပြန်ရအာရုစာမပြီးလိုက်အာဘောဟုရအကြောင်းသာပြန်ရအာရုစာအဲ့တော့မှတ်တာမင်းတို့ကကြားလိုက်ကြည့်ရပြီလားဟေအဲ့တော့မှတ်တာအဘောဓရာအကြောင်းပြတာပါပဲနော်ကဲတော့ဒါမှတ်တာမင်းတို့ကဒီကျန်နာကုန်ရောက်ပြီးတော့ငါရောက်ပြောလို့ရုပ်တာဖြစ်တာမို့ကိန်းစာပီလန့်တချမ်းဝန်ခံပယ်လန့်တဝဖြေဖို့ဗျာကိန်းစာပီနဲ့ရေးလာရင်တချမ်းဝန်ခံတာရလာရင်ဒီတချမ်းဝန်ခံတချမ်းပယ်တော့မှကြလာတို့မဲ့စင်တော့ကွာမြောက်လိုက်တာပဲကြလာမြောက်ပြီးရင်လိတ်ကန်ချရမှာမင်းတို့ကြလာကိန်းစာပီလန့်တချမ်းဝန်ခံပယ်လန့်တဝဖြေဖို့ဗျာလို့မှတ်တာရပါလေမှတ်တာကိန်းသာပီလံတချောင်းဝန်ခံပယ်လံတဝဖြေဖို့ဗျာလို့မှတ်ထားတာကွာကြားလိုက်ဘာနာနုကထွန်းလေရာကိန်းသာအရုစီဒါလေးမှတ်တာကွာဒီကောင်ဒီဘက်ကြာကဟိုတိတ်ပြီးတော့ဟိုစောင့်မှုတင်နေရဥပါလက္ခဏာဤဆိုတော့မင်းတို့ပြောမရပြင်ပါပါနာအနုကဟာထွန်းလေရာကိဉ္စာအာရုစီပါနာကအနုကဟာကိုနော်ထွန်းပြရင်တဲ့နော်ကိဉ္စာပိယအာရုစီယထာကိုထွန်းပြရတယ်လို့ပြောတာကြားလိုက်ကိဉ္စာပိကနုကဟာပါနာအာရုစီရောင်းများကိဉ္စာပိကအနုကဟာကိုထွန်းပြရင်ပါနာကအာရုစီကိုထွန်းပြရတယ်လို့ပြောတယ်ကိဉ္စာပိကနုကဟာပါနာအာရုစီရောင်းများဆိုတဲ့ပါနာနုကဟာထွန်းလေရာသာနာလောကထွန်းလေရာကိဉ္စာအာရုစီကိဉ္စာပိကကိဉ္စာပိကလောကပါနာအာရုစီရပြီလားဟေ့လူသွင်းသွားတော့မယ်ကြည့်မင်းတို့ជីဇံသူပြောလို့ပဲကွာကိဉ္စာပိငုံပတ်တန်ယုတ်တင်တုံသောရကအာဘောဗျာဒီအဲကိဉ္စာပိရနေပြီးတော့ဟုတ်တော့ဒီဟာသောရကအာဘောကဗျာကြားလိုက်ဘောပေါက်တယ်နော်အဲ့လိုဆိုတော့အနုမာနညာဒါရိုက်ရတာမဟုတ်ဘူးကွာကြားလိုက်တရားပြတော့မဟုတ်ဘောကွာနော်အေးဗာနဲ့ပြအနုမာနညာနဲ့မှန်းစာသိရမှာမင်းတို့ကကြားလားကဲအဲ့တော့ဓာတ်ရိုက်ဘယ်လိုပြရမှာလို့ဆိုတော့လက္ခဏာရုစီနနုရှိကထိုနဝသောရကအာဘောတိလက္ခဏာရုစီနနုရှိကထိုနဝသောရကအာဘောတိအမှတ်လက္ခဏာရုစီဆိုလက္ခဏာအာရုစီဘောကွာကြားလိုက်တတိပိရှိပါတော်လीဆိုတာလက္ခဏာမှာတို့လားပြီးလေးနဲ့မလာဘူးလားအဲ့ဒါလက္ခဏာအာရုစီပဲကွာကြားလိုက်လက္ခဏာပုံတော်ပြီးလေးပါတာကွာနော်တော်လီမပေးလိုက်ဘူးလားအဲ့ဒါဘာတော့လက္ခဏာအာရုစီလက္ခဏာပုံကမနစ်သက်တာရလားကြီးဆိုသမ်းပါလေတို့လက္ခဏာအာရုစီနတိရှိကဒုနဝသရဘာဘောတိတတိပိဟုတ်လားဟေအေတန်တေပိဒါမို့ရမလားဟေအဲ့ဒါလို့လက္ခဏာအာရုစီရင်လည်းလက္ခဏာအာရုစီရှိရင်လည်းဘာပြတော့ဟေသောရကအာဘောကိုပြရတယ်နနုနဲ့ရှိလည်းပဲသရဘာဘောဩအခုဘာပါတော့ဘာပါဦးပါလားလက္ခဏာရုစီအဲဘယ်နဲ့တတ်တိပိလို့အဲ့ဒါမျိုးလက္ခဏာအာရုစီပါသလားပါဘူးနနုလည်းပါသလားဒါပေမဲ့သောမုတ်ကတော့ကိစားပိငုံဟောဘာအဒီအဘာအဖြစ်ပြရတော့အနုမာနညာနဲ့ပြမှန်းစာသိရမှာတို့ကကြလာကြီးအဲ့တော့ကိစားပိဖြုတ်နနုထိုးဆိုဆိုဆိုဒါဟောဤမိနာဆိုဒါဟောဤမိနာဒေနအော်မနေပေးပါဒီစောအပေးကျသာပြီမိနာပရိနာဟိုကပေါ့ပြီးတော့မင်းတို့ဗာပြသွားရင်ဆိုကတန်ခေါ်တိဆိုပါနဲ့အဝိဒေတာတော့ဟိုတော့နနုနဲမဲသောက်ကေရာလိုပဲဒေတာချုပ်မနေတို့ဟိုတော့နနုဘာဒီမဟုတ်ပါလို့ဘောနောသောဒီမဟုတ်ပါလို့ဘာဖြစ်တာလဲညာသောရကဘောကဖြစ်တာပါ යි ဒီမှနဲ့သောရနေရောပေါ့ဘာဖြစ်တာလဲလို့မဟုတ်လားလို့ပြဆိုသံဃောတိပိနာပါဏပရေနာနနုဆိုပါဘာဝအာဝိတာတော့ဘောရတော့
ဖြစ်သွားပြီတော့ဟေ့တော်ပါဘူးအေးသောရကအာဘောကိုရလားမင်းတို့ပြောတာမတော်လားဟေ့ဒီလိုပြောတာကဲမင်းတို့ပြောလို့ကြားပါတော့ကွာနော်အဲငါမင်းတို့ရေးကွာနည်းနည်းဟုတ်လားတားခက်တယ်ဝက်ကြကြီးမင်းပေါ်မောင်းမင်းနဲ့မဲဒီဝက်ကြကြီးနော်ကဲကမှတ်သမ်းမင်းတို့ကလေဒါလေးကိုနော်မင်းတို့မှတ်တယ်မင်းပါဠိလေးရေးမှရပါဠိလေးမှတ်လိုက်ရင်ရှင်းသွားမဇန်ဟမ်မကွာဟမ်အဲ့လို့ဆိုတော့မမတ်တို့ခဏပြောလာမယ်အဲ့တော့အာဘောဟူရအကြောင်းသာမဟုတ်လားခုနလိုနော်အာဘောဟူရအကြောင်းသာအေးအဲ့ဒါသောရကအာဘောဒီအကြောင်းဖြစ်မသွားဘူးလားအေးအဲ့တော့အဲခုနပြောတယ်တန်ခိုးတော်ဤပုတ်ဖြင့်တဲ့အထူးမမသာမကြောင်းပုံကူပေါင်းကိုနော်စွတ်ဒီမဟုတ်ပါလို့မော်လားရအဲ့ဒါပါတော့သောရကဘောကပြောသောရကအဲ့ဒီအာဘောဟူရအကြောင်းသာဆိုအာဘောဒီသောရကအာဘောဟာအာဘောဒီအကြောင်းဖြစ်မသွားဘူးလားဟေ့သောရကအကြောင်းပဲသူတို့ပဲရလာရေးအဲ့ဒါကိုပြန်ခိုင်းတော့ထိုးတို့ဟုတ်လားရေးရှင်းမလားရေးထိုးတို့တန်ခေါတော်ဤပုတ်ဖြင့်အထူးမမသာမကြောင်းပုံကူပေါင်းကိုဟောသည်အဖြစ်ကြောင်းဟိုဟိတ်ဖြစ်မသွားဘူးလားအဘောဒီဘာဖြစ်သွားတော့ဟဲ့အေးအဘောရအကြောင်းသာပါသူဘာကြလာရေးအေးအကြောင်းဖြစ်မသွားဘူးလားဗျာဒီအဲ့လိုပြောတာအဲ့လိုတဲ့တန်ခေါတော်ဤပတ်ဖြင့်ဤပုတ်ဖြင့်အထုမမသာမညာအဖြင့်ပုတ်ကိုပေါင်းကိုဟောထားတဲ့အတွက်ကြောင်းဟောရှင်းမလားရေးအဲ့တော့ဘာပြောတာတော့ဟဲ့အဘောရအကြောင်းသာလို့ပြောတာကြလာရေးထားကွာပြန်ရအရုဒတရားထားလာဟဲ့လားအဲ့ဒါအဲ့ဒီဒီမသွားနဲ့ဒါလေးသွားရှင်းသွားပြီလားကဲအေးအဲ့လိုပြောတာအဲ့လိုနော်ဒါမင်းပုပ်ကိုပေါင်းကိုဟောတယ်အတွက်ကြောင့်ဒါမင်းကြောင့်ပုပ်ကိုပေါင်းကိုပါလို့ဟောတဲ့အတွက်ကြောင့်လို့ပြောချင်တာမဟုတ်လားဗျာဟုတ်ပါဗျာအဲအဲ့လိုဆိုတော့အဲ့ဒီတို့ဘာရသွားပြီလို့ဆိုရင်သောရကအာဘောပြောဟေ့သောရကအာဘောတရားမှတ်တာနော်အဲ့ဒီဘာရသွားပြီလို့ဟေ့သောရကအာဘောပဲအာဘောနဲ့ဟိနဲ့ပေါင်းရကြရတာလေဟုတ်ပါဘူးလားဟေ့ဟုတ်ပါအေးအဲ့ကြောင့်တန်ခေါ်အိမိနာဗဒေနာအဝိဒေသတော်ပုဂ္ဂလသမှုသမှုဟတဝုဒ္ဒတာလို့ဆိုထားလိုက်မင်းတို့ကရပြီလားဟေ့ဆိုသံဃောတိမိနာပရိနာသံဃောတိမိနာပရိနာအဝိဒေသတော်ပုဂ္ဂလသမှုဟတဝုဒ္ဒတာရှင်းမလားဟေ့အဲ့ဒါဘာဖြစ်သွားပြီလို့ဟေ့သောရကဘောကသောရကအာဘောပြဆိုသံဃောတိမိနာပရိနာဟိတ်တာမှန်တယ်ဟုတ်လားတမှုဘောကိုပုဂ္ဂလတမှုဘောကိုပုဂ္ဂလတမှုဟတ္တဘောကွာကြဟုတ်တော့ကိုဟုတ်တတ်တာလို့ပြစ်မသွားဘူးလားအေးအဲ့ဒါဘာလို့ဟေးသောရကဘောကပဲကြားလားဟေးဘောပါပြီနော်ဒီသောရကဘောကပဲအာဟုရအကြောင်းသာဖြစ်တော့အတူတူပဲကြားလားဟေးအေးအဲ့ဒါသောရကဘောကပဲပေါင်းချရဲကဲအဲ့ဒါတော့မင်းညာအပြင်ပုဂ္ဂိုလ်ပေါင်းကိုဟောတဲ့အတွက်ကြောင့်အော်မကျော်လိုက်တော့ဣဒအဓိပ္ပာယ်တော့ကျော်ဟေးအဲ့ဒီမှကြည်တာနော်အဲ့ဒီမှကြည်တာနဲနာမြင်နာပဲမမြင်ပွဲထဲ့ဆွဲမေးလေမင်းနာမြင်နာပဲမမြင်ပွဲထဲ့ဆွဲမေးလေမင်းပြောဟာပါရဲ့နာမြင်နာပဲမမြင်ပွဲဒီစောကငါ၃တော့ဆိုတာကိုမရေးနိုင်ဘူးနာမြင်နာပဲမမြင်ပွဲထဲ့ဆွဲမေးလေမင်းပြောနာမြင်နာပဲမမြင်ပွဲထဲ့ဆွဲမေးလေမင်းဟုတ်လားဟေ့အဲ့တော့နားတော်နော်ဒါကဒါပါပြောတာဟမ်နားတော်ပါနော်အဲ့တော့ဒီတန်းအောက်ကသောဣဒအဓိပ္ပာယ်တော်ဆိုတဲ့ဒါပါပြောရမှာလို့ဟမ်ဒါပရိယပရိဟာရဘောကပရိယပွားခေါ်တယ်ကွာကြားလိုက်နော်ဒါကပရိဟာရဘောကဖလလို့ပြောပါတော့ဟေ့အေးအောက်ကသောဣဒအဓိပ္ပာယ်တော်ကနော်အဲ့ဒီပရိဟာပရိဟာရဘက်မှာဘောကပြောမယ်ဆိုတော့ကြားလိုက်ပရိဟာရဘက်မှာ
တို့နာပါရင်နာဖြုတ်ပြီးတော့သောရဏာရလာရည်နှုတ်မှတ်တာနော်နာပါရင်ဘာလုံးမဲ့နာဖြုတ်ပြီးတော့သောရဏာနာမပါရင်နာထည့်ပြီးတော့သောရဏာလို့ပြောတာကြားလိုက်ကိုကြည်တန်းကဲသောဣဒအဓိပ္ပာယ်တော့မို့လားအဲသောတို့အဲ့ဒီသမှုရိတန်ကောဣဒာတော့ဒီနေရာမှာကွာအဓိပ္ပာယ်တော့လိုရှိပါတယ်လို့ပြောတာမို့လားအဲ့တော့အဲ့ဒီဒါဘာခေါ်တာတော့ဟဲ့เออปริหาราโภกปริหาราไดเบตาผละยะล่ะยินึกป้องอยู่ล่ะลูกปริหาราปริหาราไดเบตาผละแหละပြောနိုင်တော့กว่าปริหาปริหาราโภกผละแหละยะတော့กว่าจะล่ะยิမှတ်แกเนาะไอ้มาเนี่ยณไม่ป่ายังบาแท้มั้ยณแท้กว่าณป่ายังณผุบพี่รอซอรณาลูกบอกแกณไม่ป่าတော့บารู้ได้มั้ยเหรอเฮ้ยณแท้ยะดิยะล่ะยิบ่ป่าวล่ะเฮ้ยเอไอ้ตัวณไม่ยินเนาะมึงว่าต่ออีดาเนาะတော့ဣဒာနအဓိပ္ပာယ်တော့ပြောတာကြလားယေရှင်းနေတော့တန်ကုန်တော်ဤဘုဖြင့်မရင်းတော့ကခုနတော့ဟုတ်တာရေးထားနော်ဒါငါပဓာနာကောက်ချိုက်တယ်တန်ကုန်တော်ဤဘုဖြင့်တာမညာဖြင့်ပုပ်ကိုပေါင်းကိုဟောတဲ့အတွက်ကြောင့်တဲ့ဒီနေရာမှာသမှုရိတန်ဃာကိုအလိုရှိရပါလေမဖွင့်ဆိုတင်ဘူးတဲ့ဟောတွေ့လားကဲအကျော်နော်အဲ့ဒါတော့ပြန်ပြောတော့ဣဒာအဓိပ္ပာယ်တော့ဘာဘာတဲ့တော့ဟေးအေးနော်ပရိဟာရဘောကဖလားပြောဟေးပရိဟာရဘောကปริหารอาโภกะผละโบกว่าปริยาอภิจ้างเสียยะเนาะอาโภอาโภกะผละอาโภจ้องยะได้อโจเตยะไปจะละหิมักกะละหิเอไอ้ตรอไอ้นี่ปริยาราโภกะผละมาณมาบายินณแท้กว่าณบายินณกูผุบซอกูมาบ่าတော့แท้ไล่ซันซอตออิดาอนาอดิเปโตตออิดาอนาอดิเปโตดูตวามากว่าจะละหิดูตวามาအဲ့ဒါမိမ့်မယ်ကြလားကြီးဒါမိမ့်မယ်အကျန်တဲ့ဂျားရီရဗရာနာမကြဘူးကြလားအဲ့ကြောင့်နားတော့အကျန်တော့နော်တော့ဣဒဒကိနိယတံကောတမ္ပုရိတံကောဇာတိဒုဝီရောနော်အဲ့တော့အဲ့ဒီတံဃာဒကိနိယတံဃာရဲ့တမ္ပုရိတံဃာရဲ့နှစ်ပါးရှိတယ်တဲ့ကြလားကြီးအဲ့ဒီနှစ်ပါးထဲမှာတဲ့ဟောနော်အရိယပုဂ္ဂိုလ်ပေါင်းကိုတော့ဒကိနိယတံဃာလို့ခေါ်တယ်ဟဲ့တဲ့เนาะปกโกนตามัญญาภิยันป้องโกรตัมมุติตังฆาโลขอเด้เฮ้เด้จะล่ะเฮ้ไอ้นี่ตังฆาเนาะ2မျိုးเด้อ่ะเบนังฆาอยู่ที่เนี่ยมาตัมมุติตังฆาอยู่บาโลด่าเว้ยจะล่ะเฮ้เอ้อตรบอกได้ไปล่ะเฮ้แกเพิ่นเมนูเยชะบ่ยายหมอล่ะเยโลยายหมอล่ะแกโซร่อจ้ะโซตังฆาอีมินาบะเรนาโซตังฆาอีมินาบะเรนาอ้าวดีล่ะကိုချေးကိုရေးတော့တော့ဆိုလိုက်ဟေးမရေးနဲ့အထာကောဖြုတ်အထာကောဖြုတ်ရေးဆိုအထာကောဖြုတ်တာတော့ဆိုဒကိနိယတံဘောသာတိဒူဝီရောတိဆက်ဆိုဆက်ဆိုဒီတိုင်းလာခဲ့အဲ့ဒါပြောတာကွာကြလာရေအဲ့ဒါမှတ်တာကဲမင်းတို့အဲ့ဒါပဲအဲ့ဒါတော့ပြန်ပြောမယ်တန်ခေါတိမိတာဗဒေနာအာဝိတေတာတော့ပုဂ္ဂလသမုဟသမုဟတဟုတ်တတာဒီသောရကဘောကပြောရေသောရကဘောကအေးအဲ့ဒါသောရကဘောကမှပြောရပြီနော်သောရကဘောကဝေါ်ကြပြီလားဟေ့မှတ်တာအောက်ကဒီတော့ဒကိနိယတန်ဘောကတိုင်းပအောက်ကြည့်ကြလားဟေ့တော့ဤတော့ဒကိနိယတန်ဘောပအောက်ပါတော့တော့ဤဒါနာအဓိပ္ပာယ်တော့ဒီမဟုတ်လားဟေ့အဲ့ဒီတရားပါတော့အဲ့ဒီကအဲ့ဒီတရားသောရကဒိဋ္ဌိတာဖလားပြောဟေ့သောရနာလိုက်တာလေအဲသောရကရဲ့လူရှိရတဲ့အကျိုးပဲလေကွာသောရကဒိဋ္ဌိတာဖလားတဲ့သောရကဘောကဖလားလေအတူတူပဲကြားလားရေသောရကအလူရှိရတဲ့အကျိုးပဲသောရကရဲ့အာဘောကအာဘောကြောင့်ရတဲ့အကျိုးတရားကွာနော်ပြပြောစမ်းပြပြောစမ်းတန်ခေါတိအိမိနာဗရေနာဒီဘုဒ္ဓတာဒီဘာဘာဝတ်ကြရတော့သောရကဘောကသောရကအာဘောပဲကွာကြားလားရေသောရကဘောကပဲဟိတ်ဒီပြောလဲမရဘူးလားသောရကအာဘောကဟိတ်ရတယ်နော်သောရကဘောကဟေတုရှင်းမလားရေဒီသောရကအာဘုံနလူချုပ်တာလို့တို့ကကြလားဟိတ်ထီသွားရတာမို့လားအာဘုံရအကြောင်းတာတိလေ
ဒီအဲ့ဒါကြောင့်ထားပါခဲ့သောရကဘောကသူရပြီရပြီနော်သောရကဘောကဟေတုလည်းရလက်သေးဝင်တာဟေတုလည်းရတာဗျာအဲ့တော့အောက်ကတော့ကနေပြီးတော့မဟုတ်အောက်ဆုံးနော်ဣဒာနအဓိပ္ပာယ်တော့ဒီရပါတော့ဟဲ့သောရကအဓိပ္ပာယ်ဖလားပြောသောရကဒီအလိုရှိတဲ့အကျိုးတဏိသောရကဘောကဖလားပြောဟဲ့သောရကဘောကဖလားပဲကွာရှင်းမလားဟဲ့အဲ့တော့ပေးရပြလားမင်းတို့ကအဲ့ဒါအနဲ့ပေးတော့ဆိုလိုက်မင်းတို့ကဆိုဟေးတန်ခေါ်ဒီဣမိနာဗရေနာပေးတန်ခေါ်ဒီဣမိနာဗရေနာဆိုပါတန်ခေါ်ဒီဣမိနာဗရေနာအဝိဒိတာတို့အဝိဒိတာတို့မနာတမိနာပေးပုဂ္ဂလာဒီမှာတို့ပုဂ္ဂမောဤဝါကိုဝါကိုပုဂ္ဂမောဘုဘောဝါဘုဒ္ဓတာဘုဒ္ဓတာဆိုဒီဖြစ်ကြောင့်ဘေသာဇမရုနာအတိတ်ပြီးတော့သွားစေအကြလားရပြီလားဟဲ့ဒီကြောင့်သို့တော်ထူတန်ခါသည်သောတော့ဒီတဲ့လားဒီငါရေရောအဲဒါပဲဣတိရောဒီဣတိဟလာဆိုဣတိကဆိုလားဣတိဤကဣတိကသောရဏသောရဏဂျင်ဒီသောရဏသောရဏဂျင်ဒီဩဒါပဲကွာကြလာရေဒါသောရကသောရကပုကွာဟမ်ဒါသောရဏလိုက်တာမဟုတ်လားအေးကွာတဲ့တန်ခေါ်ဆိုရဤပုကွာအာမင်ညအာဖြင့်ပုဂ္ဂိုလ်ပေါင်းဟောတဲ့အတွက်ကြောင့်တဲ့ကြလားအေးနော်ခုနထားတော့ကွာအဲအဲ့ဒီတန်ခါဟာတဲ့တက္ကိနိယတန်ခါသမတိတန်ခါဖြင့်နှပါပြားကြီးတဲ့အဲ့ဒီနှပါတဲ့ကနော်အဲအရိယပုဂ္ဂိုလ်ပေါင်းကိုတော့တက္ကိနိယသံဃာလို့နော်ငမ်းဆိုရပါတယ်တဲ့နော်တာမညာပဲယံပေါင်းကိုတော့သမုဒိသံဃာလို့ဆိုရပါတယ်တဲ့ဒီနေရာမှာတော့အေးပဲနော်ယံပေါင်းလို့ခေါ်တဲ့တာမညာဟလာယံသံဃာကိုပါတော့ဟဲ့ဟောဒီလိုမှဆန်းဘူးငါသူအမိနိုင်ပါမှာလေအဲအကြောင်းအဲဒီနေရာဒီသူနာလူမေဆိုတဲ့ပတ်မှာတဲ့အဲ့ဒီသမုဒိသံဃာကိုတဲ့နော်အလိုမရှိသင့်ပါဘူးတဲ့ကြလားကြီးစကစကဝေးသွားလို့နော်ဟိုဟိုမဟိတ်ကကြည့်လိုက်ကြလားငါအကုန်ပြောနေရလို့ဟုတ်တတ်တာပုဂ္ဂလသမုဟာဟုတ်တတ်တာမဟုတ်လားအေးအဲ့ဒါကြောင့်တန်ခေါ်ဆိုတဲ့ဤပါဖြင့်တာမညာဖြင့်ပုဂ္ဂိုလ်ပေါင်းဟောတဲ့ဟောထားတဲ့အတွက်ကြောင့်နဲ့နော်ဒီနေရာမှာအဲ့ဒီသမုဒိတန်ခါကိုပါတော့အလိုမရှိသင့်ပါဘူးကြလားကြီးရှင်းမလားတာမညာဟောတာလေကွာအေးတာမညာဟောတာ तू အဖြေရတာမညာဘာယူထားတာတော့သမုဒိတန်ခါယူအဲသောရကကနမရှိတော့နထည့်ပြီးတော့မေ့ကြလားအေးကွာတဲ့တာမညဟောတာပဲလေကြလားဟုတ်ဘူးလားတာမညဟောတဲ့အတွက်ကြောင့်ဒီနေရာမှာပုဂ္ဂိုလ်ပေါင်းဆိုတဲ့သမုဒိတန်ခါကိုမယူတင်မှုတဲ့ဟောတွေ့လားကအကုန်လုံးနှစ်ပါးလုံးယူတင်နေပြောနေတာဘာကြလားဒီသဘောပေါက်ပါလားဟေးအေးအဲ့ဒါဣတိကသောရဏသောရဏဒီဂျားရဲဟာဝကြရှင်းနေလို့နော်ဘုဒ္ဓတာကဘယ်သွားစမလို့နာဒေဝေတော်မှာသွားကြအဲ့ဒီဝကြကြလားကြားရရရများတော့လားဒီနားလေကသောရဏတတ်ပြီနော်ညမလို့ပြောတော့မယ်မင်းတို့ကအဆရာတန်ခေါ်ဆိုတဲ့ပုံနဲ့တဲ့အထုမမသာမညကွာအရိယဟလာရေပုထုတဲ့အထုမမသာမညအမြင်ပုပ်ကိုပေါင်းမယ်ဆရာနဟောတဲ့အတွက်ကြောင့်ကြလားရေဟောတာရေသူကဒီဒါကြောင့်ကြော်လိုက်ကွာလုံးမယ်ကြော်ကြလားဒီနေရာမှာသမုဒိတန်ခါကိုနော်လူရှိရတယ်လို့မဖို့ဆိုသင်ဘူးလို့သောရဏလိုက်တာမဟုတ်လားဒါပဲပြီးပြီကွာနော်အဲ့ကြတော့မှကြည့်မင်းတို့ငါပြောလို့ပဲကိန်းစာပီလံတချမ်းဝန်ခံပယ်လံတဝဖြေဖို့ဗျာဟောတွေ့လားကဲဟောကိန်းစာပီနဲ့ရင်အဲ့ဒါတချမ်းကဝန်ခံတာတချမ်းကဖြေခြင်းလို့ကြလားမြောက်ပြီးနှိမ်တာပဲကွာကြလားရေအေးမှတ်ခဲ့နော်အဲ့တော့သောရကကြီးအာဘော်ရှိကျန်းစရာကြီးအာရုစီတဲ့မှတ်တာသောရကကြီးအာဘော်ရှိကျမ်းစရာကြီးအာရုစီငါလျှောက်မြင်ကြလွယ်တာယူတော်တာကဘာတယ်ဝေသောရကကြီးအာဘော်ရှိကျမ်းစရာကြီးအာရုစီရောင်းမြန်ကွာကျမ်း
ဆိုလာကျန်းစရာဤဆိုပါကြောင်းမြန်ပါသူကျောင်းမြန်ကြလားအဲ့လိုဆိုတော့မင်းတို့ငါပြောဦးသားလို့ကွာနော်ကိန်းစာပြီးငုံပတ်တန်ယောဩခုနအဘောကဘာနဲ့ပြသွားတော့အေးခုတန်းတန်းကိုဒီမိနာပန်းတာမြန်ကိန်းစာပြီးဟုတ်တော့ကအဲ့ဒီကြော်လိုက်အဲ့ဒီဟာဒီဘာပြနေရတော့သောရကသောရကအဘောပြတယ်ဟာဟာမဟုတ်လားကဲနနုလဲလဲရေးနိုင်တယ်ငါကဘူးလားရေးမရဘူးလားမင်းတို့ကိုဒီအဲ့ဒါကြောင့်ဟုတ်တော့ဒီဘာပြတော့ဒီတော့ခုနဟုတ်တတ်တယ်လို့မမြင်လာဘူးလားကဲဒီအဲ့လိုပဲသောရကအဘောဖြစ်မနေဘူးလားသောရကဤအဘောကြီးကျန်းစရာဤအာရုစီနဲ့ရေးရတော့မှာမဟုတ်လားဒီအာရုစီရေးတယ်မှာကိန်းစာမင်းရေးမတော့လားဒီမှာဒါကြောင့်ကိန်းစာပြီးရဒီမှာအာရုစီပဲကြားလိုက်ဘောပါဘူးလားဒီအဲ့ဒါပဲကွာအဲ့ကြောင့်အဲ့တော့မင်းတို့ကပြန်ရေးလိုက်တော့လေဆိုလိုက်အဲ့တိုင်ပြန်ဖြေဆိုဖြေတော့ဆိုတန်ဝေါဤမိနာဗေဒနာဆိုနမောတိမိနာဗေဒနာကိန်းစာပြီနဲ့ရေးလေဆိုအဲ့တိုင်ရေးဆိုပါဟုတ်တော့အေးအဲ့တိုင်ရေးရမှာနော်သူ့ကိုပြန်ပြီးတော့လုပ်တော့မှာလေသောတကအာဘောတို့ကနော်အာရုသိနဲ့ရေးတော့မှာလေအာရုသိနဲ့ခုနရေးတော့မှာခုနဝုဒ္ဒတာတိမို့လားဒီသောတကအာဘောအဘောကဝကြကြီးကိုအဘောကဟိတုပြောနိုင်တယ်နော်အဲ့ဒါကိုတို့ကဘာနဲ့ရေးရမှာတို့အာရုသိနဲ့ရေးမယ်ပြောဒီအာရုသိကကိန်းစာပြီးနဲ့ရေးမှာတို့ကကြားလားရှင်းမလားဟေ့ရေးအထက်တိုင်းချကြီးသုတန်ဂေါတိအိမီနာဗေဒနာဗေဒနာကိန်းစာပြီးအဝိဒေနာတော့ကောလာသမုဘောဟုတ်တော့ဟောဒီလားကဲရှင်းမလားဟေ့ချရေးအထာကောဆဲရေးအထာတော့သတ်သတ်သို့သာသီယာတဘောတိအထာပိယဘုရားတဘောဘောဇာတိနမိတာမောတိအဝိတိကေနဝိကုတမဘောသာသီနာရိဝိတောဟောအဲ့ဒါမဟုတ်လားအေးအဲ့ဒါဘာဖြစ်သွားပြီတို့ဤလေကနနဖြုတ်လိုက်တာမဟုတ်လားသူ့အမေးကိုနဖြုတ်ချလိုက်တာဟုတ်လားမေးတော့ကနကိုပြန်ဖြုတ်ဖြေကြတော့ဖြုတ်လိုက်တော့ဖြုတ်လိုက်တော့ဤတာအဓိပ္ပာယ်တော်ဟောပြင်မတော်ဘူးလားအေးအဲ့ဒါကြောင့်သောရကရဲ့အာဘောကိုကိန်းစာပြီးနဲ့ထားလိုက်အေးထိုးကိုလိုက်တာမဟုတ်လားဗျာကိန်းစာပြီးနဲ့တချမ်းဝန်ခံတဲ့နော်ဒီအဲ့ဒါကိုပဲသောရကရဲ့အာဘောကြီးကျန်းစရာဤအာရုသီလို့ထိုးလိုက်မှန်ပါလေခုနပါတော့သောရကအာဘောမဟုတ်လားကဲဒီကျန်းစရာအာရုသီဖြစ်မတော်ဘူးလားအေးသောရကစရာခမည်းပြောသလိုဗျာတန်ခေါ်သူတော်ဤပန်းနဲ့အဲနောသားမညာအပြင်ပုဂ္ဂိုလ်ပေါင်းဟောတာတော့ဟုတ်ပါပြီလေမှန်ပါပြီလေလို့ပြောရတာမဟုတ်လားမှန်ပါဗျာအေးဒါဘာလို့တာတော့ဝန်ခံလိုက်တာအရှင်ကဘာလို့တာတော့ဝန်ချိုင်းတာအာရုစီကိုဒါပေမဲ့လို့ပြောမှာမဟုတ်လားကဲဟုတ်ပါဗျာအထာကိုလို့လားကြထိုးတော့ဖြင့်ဆိုရပါတော့ဒီအေးဗျာဒါပေမဲ့လည်းပြောတာမဟုတ်လားဗျာမှန်ပါဗျာဒါပေမဲ့လည်းပဲရောနော်လို့ပြောချင်တာဒီနေရာမှာဘာပဲယူမှာတော့တပိဋကငါပဲယူပါတော့အကြောင်းပါရဲ့လားเออจ้างเสียไอ้อาจารย์ป่ะไปแล้วไม่ป่าวสุดแล้วตัวอ่ะแท้ไหลกว่าแท้ล่ะเนาะอีด่าบาแล้วคุณน่ะอธิบดีออกมาล่ะไอ้อุปอตถะญัตติยาแท้ไหลนอกอ่ะไอ้นอกอ่ะอุปอตถะญัตติยาอาวิติตัตตาติปริหารโสสุดแท้ไหลရပါလားအေးဘာလေးတိုက်တာတို့ဘောဓရမြတ်တိယာအဝိတိတတ္တာတဲ့ရလာရေးရှင်းလိုက်ပါတယ်တို့ဘောဓရမြတ်တိယာအဝိတိတတ္တာဆိုပါဘောဓရမြတ်တိယာအဝိတိတတ္တာဒီပရိဟာရောဟောတဲ့လားကဲကိဉ္စာပြီဟုတ်တော့အကေကဟောကေကအာကဲဝါသွားပါပြီဟုတ်လားယေအထာကောထိုးသွင်းသွားပါတော့လီးတဲ့ကြားလားယေကြော်လိုက်မှာကွာနော်ဣဒာဤသူနာတုမေဗန္ဒေတန်ခေါ့တော်ပန္နာတော့ထိုးတန်မှုတိတန်ခေါ့ဒိဗိတော့လူရှိရပါတည်းတော့မလားကဲဆရာဘာလို့လူရှိရတာဒုံးလို့အကြောင်းတောင်းလို့ဥပောတရညတ္တိယာဥပောတရညတ်ဤဥပုံညတ်ကွာကြားလားသူနာတွင်ဗန္ဒေတံခေါ်ဆိုတဲ့ဥပုံညာကြီးမို့လားဗျာအဲဥပုံဥပောတရညာဤဥပုံညာဤအာဝိတေတ္တာတာမညာဖြစ်တည်ဖြစ်ကြောင်းဒီဆိုပြီးမတော်လားကဲဣတိကပရိဟာရောအဖြေဒီဆိုပြီးမတော်လားကဲ
ရှင်းလားဟဲ့အဲ့လိုဆိုတော့ဥပဒရာပညာတိယာအဝိဒေတတာကဘာလို့ဆိုတော့ပရိဟာရဒိဗေဒဖလားဘောဟောဟောပရိဟောပရိဟာရဘောကပြောဟဲ့ပရိဟာရဘောကအဲ့အဲ့အဘောကပဲဟိတ်နေရှာလို့ရလားဟဲ့ဟဲ့ဟိတ်နေရလိုက်လို့နော်ပြောဟဲ့ပရိဟာရဘောကပြောဟာပရိဟာရဘောကအေးပရိဟာရဘောကနော်အဲ့ဒါဥပဒတညတိယာအဝိဒေတတာဆိုတဲ့ဘက်ကဘာတဲ့တော့ဟဲ့ပရိဟာရဘောကကျန်းစရာရဲ့အဘောကပဲကွာကြလားမင်းတို့ကနနုတွေပါမှသိတာဟာလားအစိုးရဘာတို့ကမင်းတို့အာဘောမှန်တိအောင်ဟာစရာဥပုပ်ဤညကိုဒါမင်းဥပုပ်ရဲ့ညဟာတဲ့ဒါမင်းညဖြစ်ဒီမဟုတ်ပါလို့မို့လားကဲဘယ်လိုပြောရမှာမို့လားအဲ့လိုဖြစ်တယ်အတွက်ကြောင့်မို့လားကဲဟိုအဲ့ဒါပဲအာဘောရအကြောင်းသာဖြစ်မှာသွားဘူးလားဒီအဲ့ဒါကြောင့်သူကဟိတ်နေကြီးပြလိုက်လို့ဟုတ်လားမင်းတို့သိတာနနုတော့သိတာမို့လားအဲ့ဒါကြောင့်ကြည်တာအာဘောတိအောင်ဥပုပ်ညဟာတဲ့ဒါမင်းညဖြစ်တဲ့အတွက်ကြောင့်ဖြစ်ဒီမဟုတ်ပါလို့မို့လားဟိအဲ့လိုဖြစ်တဲ့အတွက်ကြောက်တော့အာဘောရအကြောင်းသာဖြစ်မသွားဘူးလားဒီဒါပရိအဖြစ်ကျန်းစရာရအာဘောပဲွာကြလားဟိတ်ကတော့ဟိတ်ဖြစ်မသွားဘူးလားဒီဒါပဲဥပုံညာဟာတာမညာဖြစ်ဒီမဟုတ်ပါလောအဲ့လိုတာမညာဖြစ်လို့ဒီနေရာမှာဘာယူတာတော့သမုဒိတံဃာကိုယူတာရှင်းမလားဟိခုနလိုပေါ့ကွာမင်းတို့ဟောကျန်းစရာလဲတော့အစောရကစရာကလည်းနော်တန်ခေါ့တော့ပုံနေတဲ့တာမညာရင်ပုံကဟောဒီမဟုတ်ပါလောမို့လားဟောတဲ့အတွက်ကြောင့်ဖြစ်မသွားဘူးလားဒီအဲ့ဒါပါတော့ခုနသောရကဘောကသောရကပါတော့ဟဲ့သောရကဘောကမို့လားမှန်ပါဗျာသောရကဘောကဟေးဟုတ်လားဟေးပုပ်မဟုတ်ဒီမဟုတ်ပါလို့ထိုးထိုးဟောတော့ကြောက်တွေ့တယ်မလားမှန်ပါဒီမှာလည်းပဲဥပုံညာဥပုံညာအာမညာဖြစ်သည်မဟုတ်ပါလို့ထိုးထိုးဖြစ်တော့ကြောက်ပြောတာကြလားဒီအဲ့ဒါဒီတတိပတ်ဒီပါတော့ဟေးပရိယာရာဘောကပရိယာရာဘောကကြလားဟေးအဲ့ဒါလိုဥပုံညာအာမညာဖြစ်လို့တဲ့ပြန်ဆက်လာဣဒာတွေ့လားအဓိပ္ပာယ်တော့မို့လားတော့ဣဒာအဓိပ္ပာယ်တော့အဲ့ဒါဒီပါတော့ခုနလိုပေါ့ကွာခုနကသောရကဒိဗိတာဖလားလေပြောသောရကဒိဗိတာဖလားလေပြောနိုင်တယ်သောရကဘောကဖလားလဲမလူးလားအခုဒီမှာကြတော့ပရိဟာရဘောကပရိဟာရဘောပရိဟာရဘောကဖလားပြောပရိဟာရဘောကဖလားအေးပရိဟာရဒိဗိတာဖလားပြောပရိဟာရဒိဗိတာဖလားအဲ့လိုပြောရတာပေါ့ကွာနော်ပြောရကလားအေးအဒိဗိတော်ဒီပြောပါတယ်တို့အဒိဗိတော်ဒီကခုနပါတယ်တို့ဣဒအဒိဗိတော်ဒီကပရိဟာရဒိဗိတာဖလားလေပြောပရိဟာရဒိဗိတာဖလားပရိဟာရဘောကဖလားအတူတူပဲလို့ကြားလာရင်အပေါ်တော့ကသောဣဒနာဒိဗိတောပါတော့ဟင်သောရကဒိဗိတာဖလားတဏိသောရကဘောကဖလားပြောသောရကဒိဗိတာဖလားအခုဒီကြတော့ကဒိဗိတောဒီပဲပြောနာဖြုတ်တာကြားလာဘာတော့ဟင်သူကပရိယာရဒိဗေတာဖလားလည်းပြောနိုင်တယ်ပရိယာရဘောကဖလားလည်းပြောနိုင်တယ်ကြလားဟိုဟိတ်နဲ့ရေးတာပါဟိတ်နဲ့ရေးလိုက်တာကပရိယာရဘောကတော့ပဲအတူပဲနော်အပေါ်တော့ကသောရကဘောကပြောသောရကဘောကပြောပြဟိတ်နဲ့ရေးလိုက်တာလည်းဘာလို့ဟိသောရကဘောကပရိယာရဘောကပြောသောရကဘောကပရိယာရဘောကအေးသောရကဘက်တွန်းကနာအဒိဗေတော်တိရဘာလို့ဟိသောရကဒိဗေတာဖလားဒါနည်းပြောမယ်ဆိုရင်သောရကဘောကဖလားကျမ်းစရာဘက်ကဆိုရင်เนาะပရိယာရဘောကဖလားပရိယာရဒိဗိတာဖလားပရိယာရပရိယာရဒိဗိတာဖလားရပရိယာရဘောကဖလားရရပြီလားဟေးဒီအဲ့ဒါပဲကွာမင်းတို့ပြေးတာမတော်ဘူးလားကဲကဲမင်းတို့ပြေးလိုက်တော့ဆိုလိုက်တန်ခေါ်တိပိနာဗရေနာဆိုတော့တန်ခေါ်တိပိနာဗရေနာမင်းသာဘာလီအနေပဲဟာဒါပြောတော့ဒါကောဟုတ်ပြီကတမ
ဒေဝိတော ဒေဝိတော ဒုစရတတိ ဘောဓရာ ဘောဓရာ ခရိယာ အဝိ ဘောညာယီ အဝိတိရာ မိ နာမညာ ဓုမမ ဓုမမနာမညာ ပိဒါမညာဤဖြစ်ကြောင်းဒီ ဣတိဣတိဤကဣတိဤကခရိယာတော်ခရိယာတော်ဖြေဒီဟောမျက်နှာကဲမြည်ကြည့်တယ်စောက်အားပဲမဲမသိပလာကဲအဲ့ဒါကခုနအဘောသောရကပက္ခသောရကပုဂ္ဂိုလ်ရဲ့အဖို့တော်ကတွေ့ရမလားသောရကပက္ခမှာတော့ဟောတာဘောဤမိနာပရိနာအာဝိတိတာတော်ပုဂ္ဂလသမုဟတာဟုတ်တတ်တာဒီဘာတဲ့တော်ဤသောရကဘောကမို့လားဤသောရကဤအဘောရှိအာရုသိနဲ့ရေးချရတာမို့လားအဲ့ဒီဟုတ်တတ်တာအထိနော်အဲ့ဒီသောရကရဲ့အာဘောကိုကိဉ္စာပြိနဲ့ရေးမရေးလိုက်ဘူးလားထက်ကြတာကဒီတော့ဗတန်ကောဤမိနာပနာပဲကိဉ္စာပြိပဟုတ်တော့ပေါ့ကွာကြလားဤသောရကဆရာကတန်ကောဆိုတဲ့ဤပန်နဲ့ဒါမညာပြင်ပုတ်ပေါင်းဟောတဲ့အတွက်ကြောင့်ဟောတော့ဤဒါနာတော့ဤဒါနာအဓိပ္ပာယ်တော့မို့လားဒီနေရာမှာသမိတန်ကအလိုမရှိသင့်ဘူးလို့ဇောနာလိုက်တာကြလားအဲ့တော့ကျန်းစရာသူ့ဟာကိုပြန်ပြီးတော့ကော်တော့မှာမို့လားကိဉ္စာပြိနဲ့တချောင်းဝန်ခံကြလားအဲ့ဒါကိုအာရုသိနဲ့ရေးပါနော်အဲ့ဒါသောရကအာဘောကိုကျန်းစီယာကအာရုသိနဲ့ရေးမှာမို့လားဆိုကြည့်တန်ခေါ်ဣမိနာပရိနာကိဉ္စာပြီအာဝိတေတတော်ပုဂ္ဂလသမဟုတ်တော်တဲ့နော်နာပြန်ပြောလိုက်နော်တော့ဣဒာအဓိပ္ပေတော်အကြောင်းလေးနဲ့ဥပဒရာပညာတိယာအာဝိတေတတာတွေ့လာခဲ့သောရကစီယာခမည်းပြောသူတန်ခေါ်ဆိုတဲ့ဤပတ်နဲ့ဤပုတ်နဲ့တာမညာပြင်ပုဂ္ဂိုလ်ပေါင်းကိုဟောတာတော့မှန်ပါပြီတဲ့ဟုတ်ပါပြီတဲ့သူလက်ခံပါတယ်ပြောတာမို့လားမှန်ပါဗျာအဲ့ဒါတချောင်းဝန်ခံလိုက်တာကြလားမှန်အဲ့ဒီသောရကအာဘုကိဉ္စာပြီနဲ့ထိုးခေါ်လိုက်တာမို့လားမှန်အဲ့တော့ကိဉ္စာကိဉ္စာဘာခုနာသောရကအာဘုရှိအာရုတိခေါ်တယ်ကြလားအေးဟုတ်เนาะဟောတာတော့ဟုတ်ပါပြီတဲ့မှန်ပါပြီတယ်ပြောတာမို့လားမှန်ဗျာအေးเนาะဒါပေမဲ့တွေ့လာကြဒါကိုတွေ့တယ်မလားဒါပေမဲ့ဒီနေရာမှာဘာပဲယူရမှာတော့သမုဒ္ဒတံဃာယူပါဘာလို့တုံးစရာဆိုတော့ဥပုပ်ညာတာမညာဖြစ်လို့ပါဟောပြီးမလားလာခဲ့ရှင်းမလားဟိမင်းတို့အေးပြီးသွားပြီဒါမင်းစာရေးတော်ငါပြောတာကြာလားပြီးမှထွက်ပြမှာငါနော်ကဲမင်းတို့စာကြာတဲ့ဒီလက်ခံတိုင်းငါရေးကြအောင်ကြာလားရေးဒီလက်ခံနရုနဲ့ထုတ်တော်မယ်ကြာလားယူသို့နရုနဲ့ထုတ်အောင်ဆိုလက္ခဏာရုစီနရုရှိကကိဉ္စာပြီငုံပတ်တာယောအဲ့တော့ပြင်သာကြီးချုပ်ဘာနဲ့လုံးမှာတော့နနုထိုးသို့တန်ခေါ်တိမိနာပရိနာသို့တန်ခေါ်တိမိနာပရိနာဩပြင်သာကြီးနနုထိုးနနုနဲ့ရေးသို့ဩဇာမသို့သို့တန်ခေါ်တိတန်ခေါ်တိမိနာပရိနာနနုသို့ပါသို့ပါတန်ခေါ်တာတော့ဘုရားနမောဟုတ်တော့ရပြီလားဟုတ်တော့နနုသို့ရသည်မဟုတ်ပါလောသို့ပြသို့အနောက်ဣမိနာပရိနာနာရေနာနမောအာဝိဒေနာဘုရားတဟောဟောတော့ဟောတွေ့လားကဲအထကတမဆက်တိလက်ခံလို့ပေါ့ကွာနော်အထထိုးတို့ဖြစ်ပါလေကတမအဘဲကြောင့်အထကတမမဟုတ်လားဟေ့အထကတမသောဒကိနေယသံဃောသုဟာသာနာမတော်တကိရာဓမ္မောပပပပကျွန်လိုက်ပပဣဒဣဒအဓိပ္ပေတော်ဟောအဓိပ္ပေတော်ဒီသောရဏဘောကအဓိပ္ပေတော်ဒီသောရဏဟောတွေ့လာခဲ့ဒါသောရဏလိုက်တာရပြီလားဟေ့ဘယ်ရပြီကဲဆိုအနပိဆိုတန်ခေါတိမိနာပရေနာတန်ခေါတိမိနာပရေနာတန်ခေါဟူသောဤပန်းပြန်ဟုတ်ပြီအဝိဒေနာတော်ဓမ္မတာမိညာပြေပုံလာတဲ့ဟူသောဘုဒ္ဓနဲ့နုသာနာတုသောတိမောပါလောအထထုတ်တပြပါလေအထထုတ်တပြပါလေကတမအရမလည်းကြောင့်သုဝသုဘတော်သုနာမာတိဟုတ်ပြီသကိနိယဓမ္မောသာသကိနိယဓမ္မာဓမ္မောဓမ္မိဓမ္မောသာဓမ္မိဓမ္မာဓမ္မောဣတိတို့ဣတိတို့ဒုဤတော်တပါးများရှိသည်ဟောဒီပြီဟေးဟုတ်ပြီဆိုလိုက်သထာသမာတော်တို့အရာရှိပါဘုံတော်ရိယဘုရားနမောအရိယဘုရားအောင်ဘောတကိနိယဓမ္မောဒီတကိနိယဓမ္မာဟုယေဩဇေယိစွာယိအာဝိဇေယနာဟာမင်းတို့ခါတဲ့မိလိုက်တော့ကွာအမေလျော်မိမကဲမှာကွာကြလာယိပြဆိုတန်ဆိုဒွိတော်ဓမ္မာပြာရှိသည်ဒွိတော်ဓမ္မာပြာရှိသည်ဟောဒီဖြစ်သနီဟောဒီဖြစ်သနီဟောဒီဆိုတတ်တာတတ်တာဘုရားမာလို့ညာဟုတ်ပြီအရာရှိပါဘုံတော်ရိယဘုရားနမောအရ
တဏီလုံးမှာပေါ့ဗျာဝတ္တိသောတဏီဟုတ်ပြီအာဝိနေနာဒုက္ခာတဏီယာဖြင့်ဒေဘုဒ္ဓဘုရားယံမောကိုနမိတာဝတိနမိတာဘဝေဘုဇတိသောတဏီတောဘုဒ္ဓဝိတံမောကိုဣဒာဤဒုက္ခာတုေသာဇိတောပန္နာရေရေသောဘုရှိယတိဘုရှိယတဏီဣတိယံဒီကဣတိယံဒီကသောရဏတိသောဏခြင်းဒီဒီလိုသွားလို့ရှိတာဗျာနော်သဘောပါမလားဟေးဒါပါပဲကွာတန်ခေါ်ဆိုတဲ့ဤပတ်နဲ့ဤပုတ်နဲ့တဲ့နော်ဒါပညာအပြင်ပုတ်ကိုပေါင်းဆိုတာဒီမဟုတ်ဘူးလားတဲ့ကြားလားဟေးဘာလို့အထက်ကတမှာကြားလားအဲ့ဒါလို့ဒါပညာဆိုတာပါလေဘာလို့ဟောဒီလိုပြောနေတာဟိုကြောလိုက်လို့ညာကြားလားသောဣဒအတိတ်ပြီတော့မလားဒါပဲမရတော့ဘာလို့ဒီနေရာမှာအဲ့ဒီသမှုရိတန်ကကိုလိုရှိရပါသနီးရားရရာတွေကဟိုအလင်းတင်လို့ဆက်ဖွင့်သွားလို့နော်ဒါမိမ့်မယ်ဣတိယံဤကသောရဏသောရဏချင်းဒီဒါပဲကွာမင်းတို့နော်ဒီဒါကြောင့်ဟိုဟာဒီနဲ့ပဲဟိုဟိုဟာနဲ့မေးတာမေးလိုက်တော့ကွာကြလားကြီးအဲနော်တူပြီးတော့ဟောဒီဖြစ်သနီးပေါ့ကြလားဘာလို့နှစ်ပါးဖြစ်နေတာတော့နော်ကြလားနော်ဟုတ်ဒီနော်ဒီဟာတွေကတော့ဘုံမင်းရတော့ဟိုကြမှာမင်းနော်တော့ဤတာအတိတ်ပြတော့မှာမင်းကြလာရင်ဒီနော်အရန်နီးနဲ့နော်အထကတ္တမှာတို့ကပု္ပ္ပာတို့တို့ကဘာနဲ့ပြီးမှာကြိုက်တော့တာတို့ဒီပု္ပ္ပာလေးနဲ့မှာကြိုက်တော့တာကြလာအဲဒီတို့နှစ်ပါးပြားကြီးဟောဒီဖြစ်တယ်နီးကြလာရင်ဘုဇတိဇောဘာဒနီးပေါ်กว่าကြလာရင်အတိတ်ပြတော့လိုရှိရဘာဒနီးဣတိယံဤကသောရဏသောရဏချင်းဒီဟောဒါဘာနဲ့သောရဏတာတို့နနုနဲ့ထုတ်တာကွာပြောရင်နနုနဲ့ထုတ်တာနော်ကဲအဲ့ဒါပြန်ဖြေမှာမို့လားမင်းတို့ကသောရကကြီးအာဘော်ရှိခုနလိုမို့လားကဲနနုပြုတ်ဘာပြန်ထုတ်မယ်ပင်သာပြီးထုတ်ကဲဖြေပြန်ဖြေဖြေတော့မင်းတို့ကနမောတိမိနာတေနကိဉ္စာမိအာဝိတေနသောပုဂ္ဂလာတုသောဘောတော်ဟုတ်ပြီထာဘောဒီလိုက်အေးနော်အတိတ်ပြတော့အဖြစ်ထဲအောင်လေကွာကိုကဒါဘာရှိတာလို့ဒီကအဲပရိဟာရဒိဋ္ဌိဖလားလေဘာပဲရလေရတို့ပရိဟာရဒိဋ္ဌိဖလားပရိဟာရဘောကဖလားရှိတယ်ရလေအေးဘာကျမ်းနေတာတို့ပရိဟာရအာဘောမကြံဘူးလားထည့်လိုက်ဥပောဒရညတ္တိယအာဝိတ္တတာဒီပရိဟာရလေထည့်လိုက်ဥပောဒရညတ္တိယအာဝိတ္တတာပရိဟာရောဩအဲ့ဒါပဲဗျာကဲအဲ့တော့နနုနဲ့ထုတ်တာပဲလားနနုနဲ့ထုတ်ပြီးတော့မှပြန်ဖြေကြလားနနုပြန်ဖြုတ်ကိန်းသားပြီးထုတ်တာမဟုတ်လားဗျာအနေပေးတာပြလားကဲကိုရောဘောဟာတင်းကွာနော်ဒါဒီဘက်ကြမင်းတို့သဘောကြမလို့လားမြန်မာလိုပြောတာသွားပြီလားအေးကွာတဲ့ဒီညကမှပါဠိတော်မှာနော်တန်ခေါ်ဆိုတဲ့ဒီပုတ်ကပုတ်နဲ့တာမညာပုတ်ကူပေါင်းကိုဟောတာဒါတဲ့ကြလားအေးဒါကြောင့်ဒီနေရာမှာသမုဒိတံဃာကိုလိုကြီးအပ်ပါတယ်မဖွင့်ဆိုသင်ပါဘူးတဲ့ကြလားဒါသောရဏသွားတာလေသောရဏသွားတာအဲ့မှာကျန်းစီယာဖြေတယ်မို့လားကျန်းစီယာမဖြေဘူးလားသောရကရဲ့အာဘူထို့ကောမှာကြလားသောရကစီယာခမားပြောသလိုတန်ခေါ်သလိုဒီပုတ်နဲ့တဲ့တာမင်ညာအပြင်ပုတ်ကူပေါင်းကိုဟောတာတော့ဟုတ်တယ်ဟုတ်ပါပြီတဲ့အမှန်ပါပြီတဲ့ကြလားဒါပေမဲ့လည်းပဲဥပုတ်ဥပောဒရညဟာနော်ဥပုတ်ညဟာတာမင်ညာရှင်းနေလို့တဲ့ကြလားကြီးမပါဘူးတော့ဒါအတီကပြောတာဥပုံညာတာမင်းညာဖြစ်နေလို့တဲ့တော့ဣဒာအဓိပ္ပာယ်တော့မဟုတ်လားဒီနေရာမှာသမုဒိတံကပဲယူပါကွာယူရမယ်တဲ့ကြလားကြီးပြောတာပြလားကြီးဒါပဲကွာမင်းတို့ဒီထဲမှာငါပြန်ခွဲရတော့မှာမဟုတ်လားလက်ပြန်မမင်းဒါခွဲပြန်မမင်းဒါတို့ခက်တယ်ကွာငါလည်းဒီလိုဝဲကြလူဥပါဘူးပါကြလားကြီးဂျားတွေကညံ့မနေဘူးလားဂျားတွေကဘာတွေညံ့နေရတော့တော့ဒကိနိယတံခေါ်သမုဒ္ဒံခေါ်သာလူဤတော်ဒီမို့လားအဲ့ဒါရေเนาะတတ်ထဆိုတဲ့ဝါကြတွေဂျားတွေညံ့မနေဘူးလားညံ့လို့ကွာဒီဝါကြကတော့ခတ်သွားကြလားအေးနှက်ပြန်မှာကွာကြလားကြီးအေးပေါ့မောင်းမင်းနဲ့ဗျာအလုပ်တာကဲစိုးကွာရံပတ်တာမောရံပတ်တာဘုရားတာ